သူလူထုအနေနဲ့ NUG ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးစိုးရင်ထိတ်လန့်မှုမရှိကြဘူးနဲ့အခြေခံစာနယ်ရိက္ခာပြတ်တောက်သွားစရာအကြောင်းမရှိဘူးလို့နတ်ဆက်ကသတင်းထုတ်ပြန်ရေးခေါင်းဆောင်ဗိုလ်ချုပ်စောမင်းထွန်းကဆိုပါတယ်။ရေတွေပြတ်တော့မယ်၊မီးတွေပြတ်တော့မယ်၊စာနယ်ရိက္ခာတွေပြတ်တော့မယ်။ကြောင်းကြပါ၊ကန်ကွယ်ကြပါဆိုတဲ့ဟာမျိုးလေးလှုပ်ဆောင်ကြရည်ရှိတယ်။ဒါနဲ့ပတ်သက်ပြီးကြဒီကောလာဟာလည်းအကြည့်စရာအကြောင်းမရှိပါဘူး။ကျွန်တော်တို့ပြောချင်တာကဘာကိုပြောချင်တာဒီမြန်မာနိုင်ငံဒီအခြေခံစာနယ်ရိက္ခာထုတ်လုပ်တဲ့နိုင်ငံဖြစ်ပါတယ်။အခြေခံစာနယ်ရိက္ခာထုတ်လုပ်တဲ့နိုင်ငံဖြစ်တဲ့စိုက်ပျိုးမွေးမြူရေးနိုင်ငံဖြစ်တဲ့အတွက်အခြေခံစာရည်ရိက္ခာပြတ်တောက်သွားစရာအကြောင်းမရှိပါဘူး။NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကနိုင်ငံတော်ကိုအရေးပေါ်သတ်မှတ်ကြောင်းကြေညာချက်ကိုစက်တင်ဘာ9ရက်နေ့ကကြေညာခဲ့ပြီးတော့ပြည်သူတွေအနေနဲ့မလို့အပ်ဘဲခီးမသွားဖို့နဲ့လိုအပ်တဲ့ရိက္ခာစေဝါတွေကိုစုဆောင်းထားကြဖို့မိန့်ခွန်းနဲ့ကြေညာချက်ထုတ်ပြန်ပြီးတဲ့နောက်မှာပြည်သူတွေဟာဈေးတွေဈေးဝယ်စင်တာတွေမှာစားတောက်ကုန်တွေကိုအများအပြားဝယ်ယူလျက်ရှိကြပါတယ်။ပြည်သူများအနေဖြင့်ဒီနေ့မှစရဲ့မလို့အပ်ဘဲခီးသွားလာခြင်းမပြုတ်ကြဘဲဒူဦးချင်းရဲ့လုံခြုံမှုကိုအထူးဂရုစိုက်ကြပါလူအမယ်ရိခာစေဝါစတဲ့တို့ကိုစုဆောင်းထားကြပါလက်ရှိမှာအခြေခံစားတောက်ကောင်ပစ္စည်းတချို့ရဲ့ဈေးနှုန်းတွေဟာတက်နေတယ်လို့မြေပြင်ကွင်းစစ်မှုတွေအရသိရပါတယ်မြန်မာနိုင်ငံဟာစံစဘာဆိုင်ပြိုးတဲ့နိုင်ငံဖြစ်တာကြောင့်စံဈေးတွေကမတက်ပင်မဲ့လဲတခြားစားတောက်ကောင်ပစ္စည်းတွေဈေးတက်နေတာဟာနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဖြစ်တယ်လို့ဘဏ်ကတွေငွေထုတ်ယူရတာတွေမှာအဆင်မပြေတာတရုတ်နယ်စပ်ကုန်သွယ်ရေးပိတ်ထားတာစတာတွေကြောင့်ဖြစ်တယ်လို့လဲစီးပွားရေးလုပ်ငန်းရှင်တဦးဖြစ်တဲ့ဒေါက်တာဆွတ်ထွန်းကဆိုပါတယ်ဒါကြောင့်ဘန်နီပုံမှန်အတိုင်းလဲပတ်နိုင်ဖို့နဲ့တရုတ်နယ်စပ်ကုန်သွယ်ရေးတွေကိုပြန်လဲပတ်နိုင်ဖို့သက်ဆိုင်ရာနိုင်ငံတော်တာဝန်ရှိသူတွေအနေနဲ့ဆောင်ရွက်ပေးတယ်လို့လည်းသူကပြောပါတယ်။ဘာလို့တော့ဒီဝေဈေးနှုန်းပဲပေါ့ဟို import လုပ်တဲ့ပစ္စည်းတွေတော့ဈေးကျတာပေါ့အခုဒေါ်လာဈေးက1800လောက်ဖြစ်နေတယ်ကျော်သွားတဲ့အခါကျတော့ import လုပ်တဲ့ပစ္စည်းတွေဈေးတက်တယ်ဒေါ်လာဈေးဗမာဝေတန်ဖို့ကြားတဲ့ဟာကိုတော့ဒါတော့ဒီ export ပြန်တက်လာအောင်လဲဒေါ်လာဈေးတည်နေအောင်လို့လုပ်ပေးဖို့တော့လိုတာပေါ့ဒါပြင် NUG ကအရေးပေါ်ကြေညာတာဟာကုလသမဂ္ဂအထွေထွေညီလာခံကျင်းပချိန်မှာသူတို့ရဲ့လုပ်ငန်းရပ်တစ်ခုပြလိုတဲ့သဘောမျိုးဖြစ်တယ်လို့လည်းနတ်ဆက်ကသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်စောမင်းထွန်းကပြောပါရယ်ဆက်လက်ပြီးဗိုလ်ချုပ်စောမင်းထွန်းကတနင်္ဂနွေလုံးအတိုင်းတာအနေနဲ့ COVID-19 ကရောဂါထိန်းချုပ်ကင်တွယ်နိုင်ရေးနဲ့ကာကွယ်ဆေးထိုးရေးကိစ္စတွေကိုနတ်ဆက်ကလှုပ်ဆောင်နေတာကိုနှောက်ယှက်ဖြည့်ဆည်းဖို့ NUG ကလှုပ်ဆောင်တာဖြစ်တယ်လို့လည်းဆိုပါရယ်